အလိမ့်မလေးစားပဲစားထိုးပြီပွဲစားပါပြီဟုတ်ပါဘူးခက်တယ်လည်းပဲရန်ကန်လည်းဝမ်းလက်ပါ76ရေးပြင်းသမားဟမ်မမရပါဘူးအမတ်တူးရပါဗျရတော့ပါဗျာကျွန်တော်ကတော့ဒီနေ့ကျွန်တော်မင်းကြီးပြရတော့ပါဘူးသူ့ကိုပေးဒီလိုလုပ်ရတယ်လက်3ပါလက်တူးလက်တူးပါငါလုံးဝသေချာနားမထောင်မနဲ့မင်းကအတူကြီးမလုပ်ပါလေပကမေးကစားရှိဘုရားပါနော်စုံစားမစားဘူးဗျစုံစားမကြိုက်ဘူးအခုဒီရတူပြီးမှတင်တော့ပါနော်တူပါပါနော်တူပြီးမှဖုန်းဆက်လိုက်ပါဘုရားရေလက်တူပါလက်တူပါနော်လက်တူပါไปซะแล้วโอเคแล้วไปอ่ะไปโล่มาครับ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 လက်3ပါနော်စားပါရစေအမလက်3ပါဗျလက်3ပါလက်3ပါအမ1 3ပါရှိုးပါဗျာမဟုတ်ဘူးမောင်ရေတက်တက်1 3ပါဗျာဘယ်ကညင်းအောင်တယောက်တည်းကိုပေးနေဟောဒီလိုမဟုတ်ဘူးမသရီဝါမဘာတိဝါမဟုတ်ပြီ3ပါမှာဟုတ်ပါပါအဲ့ဒါရအောင်ကျိုးပါမှာ4ပါမှာ5ပါမှာကဲဘာဖို့ပါဘာဖို့ပါဟုတ်လားဟုတ်ပါဘူးလေးကပေါ်ဖိုက်တာလားဘယ်ရက်ဟုတ်ပါဘူးဘယ်ရောလားဟိုကန်ချင်းကဘယ်ကြီးရအောင်ပူကောင်းတယ်နော်ကောင်းတယ်လေဘာဖိုက်လဲဘာဖိုက်လဲနေပါဒါပေမဲ့ဒီဘက်ထိန်လဲမစိုးအောင်ခတုံးလေးထိန်အနီနီကောင်းနေအောင်ဆယ်ကုန်းလဲဥမောင်မယူသေးနဲ့အောင်ဘာလို့နည်းနည်းနှိပ်တယ်လို့ပဲကြည့်ရတာဟိုဘက်ကအထိတ်မရှိတာကန့်ခြင်းမရှိဘူးဒီဘက်အကန့်ကြီးနေတော့မာလေးဘလူးနဲ့တယောက်တစ်လုံးပေးမယ်ဟာ4ပါအမ14ပါကတည်းကလေးတိုင်းဝင်နေတယ်ကတ်ပါတယ်ကတ်ပါတယ်ရလာလာမဖိုးဝဲမှာလားမဖိုးဝဲမှာစာဝေးချိန်မှာ14ပါဗျာနော်14ပါချိန်တော့ကိုယ်လေးကောင်းတာပဲထမရုပ်တယ်မိကွင်းပြစ်တာကိုယ်ပဲလုပ်တယ်24ပါ24เอ๊ะไลน์แชร์นี่ลงอัพไปเลยยายเนาะ
ဟုတ်ကဲ့ပါကျော်ကျော်ရေးဟုတ်တယ်ကျွန်တော်ခစ်တော့တယ်သူ၄ယောက်မဟုတ်ကျွန်တော်၅ယောက်ထိပေးတယ်ဗျအဘေးရဘေးရโอ้ตู้บาตู้บาโอเคบากูซานนี่เนาะโอเคตู้โฟบาตู้โฟบาตู้โฟบาไอ้แกอ่ะสุแผ่แผ่แล้วไอ้โหลเพลสอดเตะว้าวดีกองผิดว่ะดีกองเปี่ยวว่ะแหละดีอาจารย์น่ะฉิ่งอาจารย์เปี่ยวว่ะแหละพี่ก็ให้เปลี่ยนเปลี่ยนตัดเลยดีจ๋าลูกเหรออาจารย์ล้านยอกผิดเนี่ยเปลี่ยนเวท่าอ่ะเอาเลยเอาเลยเนี่ยเอาเลย4000เลย2ล้านอ่ะไฟ2บาทแม่ไฟ2บาทเนาะ2ล้านเนาะงา2ล้าน3ล้านดิ2ล้านน่ะเปล่า25บา25บาครับแล้วดีล้นๆดิบอเออวีกาลีเอ๊ะปล่อยไว้มันนะเดี๋ยวพี่แม่ขนาดรู้ล่ะดีล้นดีล้นปล่อยไว้ครับโหดีล้นไม่ได้ขายอ่ะดิคอปปี้กุ๊กเนี่ยกี้ปู่ไปแล้วดิ52บาเบยอ่ะวินทราบลิมินาไปอ่ะหลูบอกเนาะนี่เราหล่นตาไปมานี่นะวะเบยโดเบกาเซคอนเบยนี่บาบีโอ้ฮะมาสิตูบาဟမ်စစ်ဒီပါတော့เนาะဟုတ်ကဲ့ပါကိုစီဒီပါမိတော့ပါဆောက်တော့ပါနေကြည့်ပါနော်ကောင်းပါပြီကြည့်ပါတော့အားရကောင်းကောင်းတယ်ကွာကျွန်တော်ခံတယ်ဟုတ်မဆယ်ဘန်တူပါကဲနော်ပြောတာကနော်ဟုတ်တယ်ကိုညံတော့အောင်ဟုတ်တယ်27မှာရောက်တယ်ရောနိုင်တယ်27မှာအဲ့ဘယ်ရလဲအောက်တရားရေဒီနေ့တော့ဆန်ဆာ၅ဘာကြီးရအောက်သားဖြစ်72ပါ58ဖြစ်တဲ့ကတော့ဟုတ်တယ်ပိုက်ရ58ဖြစ်နေ58မဟုတ်ဟုတ်ကဲ့မင်္ဂလာပါဦးသိဝင်ရယ်တန်ရရရဗန်းလား27မှာစားပစ်ချင်းမနော်27ပါနော်ခွာရထင်းနေလိုင်းသားပို့ဟုတ်တယ်ဗျာလိုင်းသားကန်ချင်းကြတော့လိုင်းသားတာဝါရခိုးဘက်ကအထိမ်းမရှိရကန်ချင်းကြတော့လိုင်းသားတဲ့နေတယ်ဘယ်ရပုံမြင်လဲကန်ကြတော့ခရိုကန်တဲ့လူဆိုတော့72ပါ72ပါ72ပါဟုတ်ပါပြီလက်ထက်မှာမင်းလေးလက်ထက်မှာမင်းလေးကပြန်ဆုံးကြမှာပြအရင်ကတော့ကျွန်တော်တို့ပြန်ပါတော့ဒီလိုနဲ့ငါဆက်တဲ့အားလုံးမင်းအတားမဆက်ဘူးဘယ်လိုလဲကိစ္စဆင်းလို့ရတာကောင်းတာလည်းချိန်နေရဝေးကြီးနေတာပြန်ပြေးပါအဲ့ကောင်ကလာပြေးတယ်ကောင်ကနှစ်ခါပွားတာမင်းလည်းကျွန်တော်ကြော်ရဲအဲ့ဒါရတော့ပွဲဝင်ဆက်ကြည့်ရတယ်အပေါ်ဝင်လိုက်ကျွန်တော်ဟောပါဘူးဒီကဆက်ပြေးပဲဆွဲနေတာဟမ်28ပါ28ပါ2အဲ့ဒါမဟုတ်ဘယ်ကြီးပေါ်တာမဟုတ်ဗျဘယ်ကြီးဘယ်ကြီးရတယ်ဘယ်ကြီးဖြစ်လဲတော့ညာတယ်မှာနော်ဘယ်ကြီးရစားပြရလဲကံလူစားပြီးပိတ်တာနော်ဟုတ်ရပါဘူး။အေး။ဘယ်လိုလဲ။ဟာပေါ့။ဟုတ်ကဲ့ဟောပါ။ဟေး။ဥမစိုးဦးဦးလေး6မိနစ်နေဒီနေ့က။အိတ်ပါ။သူအိတ်ပါ။ဟောကောင်းနေဝင်လို့မရချုပ်ခဲ့တော့။ဒီခရီးခရီးကလည်းအပြေ။ညိုစီ။ရှင်ကောင်ရညိုကြီးတာမလေးနဲ့မလေးနဲ့ရှင်ကောင်ကလေးလေးအဲ့ဒါဟုတ်ပါရဲ့ရဟုတ်ပါတယ်ဆော့ပီတာလေးဟေး
တူအိပ်ပါဆောက်ပစ်ချိန်ပါလေနော်အိပ်ပါပိုက်မြင့်နေကြနော်ခုနှစ်နောင်ကြီးငါးပစ်နေမဟုတ်သူခက်နေကြဒီဂုံက၅ပစ်နေပဲခက်မှာဒါဒီဘွဲ၅ပစ်ရှင်းနေဆက်တာဆိုတော့3အိပ်ပါလေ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 ကြည့်ပါလေဟုတ်တယ်ကိုတန်းနေနေနော်အဒီပွဲဆိုနေတယ်ပဲဆက်တာခိုးအိတ်ပါဘာမျိုးရလေလေအေးစစ်ခက်ကျင်းမနေပါဘူးဗျာဒီပွဲလေညနေထားခိုင်းလည်းပဲဆာမခက်တယ်ဟုတ်ပါဘူးไอ้เสไอ้ระวะไอ้ตีอ่ะโอ้ยสักกะไอ้ไฟเบอร์เออมันไตบ่ขอได้มันขนาดน้าพี่ขัดเลยม้อเลยตัวเว้ยนี่ว่ะไฟไอ้เบอร์เนาะออกไปเลยมาเลยนะเรา30กว่าขึ้นมาป่ะยังไม่กล้าขึ้นมาป่ะกระเป๋าเลยป่ะเดี๋ยวๆๆเดี๋ยวๆไม่ช้าอูကျောင်းမှာကျောင်းရောက်တယ်မတော်တော့ဘူးဒီကျောင်းမှာ6600 6600ကျောင်းမှာမဟုတ်ဘူးလေကျောင်းမှာကျောင်းမှာလေးနေကြာကျောင်းမှာလေးနေကြာငုံကြော်တဲ့ရလိမ့်မလေးခွန်းနေပြီဟုတ်ပါကျွန်တော်ကားပါမှာမတော်ခလုတ်ကြီးပတ်လက်တန်မှာလေးကလိမ့်နေလိမ့်လေးလေးခင်းနေလိုက်ကြာပတ်ဒီဟေးဘာကျွန်တော်ပါရောပါရောပါစစ်အိတ်ပါไอ้บ่าวเทบลูซาไปไปท่าล่ะเนาะ5เบชิวเทบลูซาไม่แน่ส่วนเลยเบยก็ไม่เหลือวะกองยาเทบลูก็กองทุบได้เต็มมาเลยจะวนรอบไปทุบได้กูก็ติดขามันปิดได้ว่ะโอ้ถอดว่ะไอ้สิบบ่าวว่ะเลยสาจาวชุบที่ไข่นี่มาเนาะโอเคตะชั่นอันตรายกว่าเลยเนาะเบยอ่ะปูกองเลยอเม็ดเลยไอ้เจ้าไม่มาเข้าตัวเบชิววนชิวก็ไล่สัตว์ဘာမှမပါကိုရေးကြော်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 ကိုလည်းကျွန်တော်လည်းဝိုင်းလိုက်ကြော်ရတယ်ခင်ဗျာ nice ပါ nice ပါကြာတော့လို့ပဲနေနေလို့ nice ပါညောညောဟဲ့ဟေးဒီရကိုလည်းချောင်းလိုက်လာဦးလေလာလေဟေးတော့တော့လေစစ်နိုင်ပါဘာတိုင်းနာကြတယ်ကံလေးလေးဘေးကြီးပေါက်ထိုးနိုင်မှာပါ။ဒီနေ့ပါဝင်ရတယ်။အဲ့ဒီအပြောက်ကြီးတွေတက်တယ်။ဒါပဲလေမရဘူး။လူကသားပဲဆိုရင်လည်းနှိမ့်ပါ။ဟုတ်ပါဘူး။ဖိုက်ပါ။ဒီမှာကြောက်ပဲ။ဒီမှာကြောက်ပဲ။ဝင်သွားပြီ။ဆယ်ဘဲနိုင်မှာ။နိုင်ပါတော့ကောင်းတယ်။ဟုတ်ကဲ့။လိုက်လာပြီ။လဲလာပြီ။လေအဲ့တိုင်းမလို့လေ။ဟေးမိပါပြီဘာမျိုးလဲဖိုက်တယ်ဖိုက်တယ်အဲဟုတ်တယ်ကိုရေပြီးတော့ပဲပြတ်သွားတယ်ကောက်ချချင်းခြေသားကပါဟာရောင်းရောင်းချေဝင်နေတယ်အောင်မီးတော့ကတော့လေး7 9မှာ7 9 9 9 9 9 9 9 ကျားရောက်ကြည့်တော့ဘယ်ရှုံးရတော့ကျွန်တော်လည်းကြည့်ပြီ။ဟေးကောင်းလိုက်။ကျွန်တော်ရရအောင်။ဟေး။ကွာရေ။ဘယ်ရအောင်ကွာ။ဘယ်အဒီသက်တာရေ။ကွာရေ။ဒီကတော့မင်းကကြည့်ပြီ။7 9မှာနော်။7 9မှာ။ဟုတ်ပါဗျာ။ဒီရချာတယ် only ပါနော်။မနာဟုတ်လားကိုစီသူက3 0လေးပေးနေတယ်ပါ။အားရ9 7မှာပါနော်စားပစ်ချိန်မှာ။ဖနာဘေကပလူတို့ရှုံးသွားတယ်ဗျာနော်။မင်းတော့ဘာခုံးနေတယ်လေ။ပြီးပေးရဖေးပါကိုရတော့ခွင်းလုံးကြည့်ဦးကြီးပေါ်တက်ကြည့်ပေါ်တက်တာ။အာမင်းနေကြ။အာဒီရချောင်းတော့ရတယ်။
ပေးမလေးဖန်းချင်းကောင်းလေဗျာဟုတ်တယ်ဒါပေမဲ့ပိုက်ကနည်းနည်းမြည်တယ်ငါးပေနေမို့ငါးပေရှိဆိုတော့တက်ချင်းကပေးဟိုလေချိုးကြည့်ပဲကြည့်ချိုးကြည့်ပါလက်ဆက်ပဲမမအားလို့ပါစီတယ်စီတယ်ဟုတ်တယ်ပိုက်ကပိုက်ငါးပိတ်ရှိဆိုလို့မလို့ဖြစ်နေတာကန့်ရင်းနေတယ်နောက်ဆုံးပြောရလေကိုစားနေလားဟုတ်ပါဘူးနောက်ဆုံးလိုက်တော့ဝတ်ဆက်လို့ပါဘာလိုက်နေလဲ17မှာ17မှာဗျခရိုကံမြမှာနော်ဆောင်ไงလေကျွန်တော်လဲကြရင်တော့ကျွန်တော်ဂွေးဟာလို့ခေါ်တာတကားမလဲဟာတောင်းကြပါဘူးကာကျွန်တော်ကျွန်တော်ရရအောင်လက်ချောင်းပါပဲဒီကလေးလက်ကြီးရရပြီလား17ဖြစ်သွားပြီဗျနော်ဂွေး17မှာရဲ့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 ဒီရကျွန်တော်ကနေလေဟုတ်ဆဲပဲမှာလက္ခဏာပွဲမှာဟုတ်ကဲ့နော်တောင်မြုံပွဲမစသေးလို့ဟာဒီဘွဲတော့ကုန်ပါပြီလို့ငါငါငါမဟိုက်ပွားပြီကိုတော်မစုပ်ဝင်ခိုင်းတာလေအဲဗျာငါပြန်အောင်လုပ်ပြတယ်ဗျာဝင်ခိုင်းတာဆဲပဲဟုတ်ပါဘာရဲ့ပါသွားခဏပဲကုန်သွားရင်ဘာတို့ကဝင်ဆက်တော့မှာကွယ်အေးဟုတ်ပါအေးဟုတ်ပါမလားဟုတ်တယ်ကိုကြောကြောကြောများတယ်ကျွန်တော်ပါတယ်ကျွန်တော်ပါတယ်ဟုတ်ကဲ့ပါအေးကျွန်တော်ပါတယ်ဟုတ်အဲ့ပါအဲ့ပါအဲ့ရဒီကောတော်ကောင်းတယ်အမြင်တော့ကျန်နေကြတယ်ဖြစ်နေပွင့်အဲ့ပါဗျာနော်ပွင့်အဲ့ရှိတယ်နော်ဒီကကြော်ကြီးတော့ကျွန်တော်ပြန်ညပါကျောင်းရပွဲကမင်းလေးမှာပဲနော်ကျောင်းရပွဲမရှိဘူးကောအေးပွိုင်မာပွိုင်ပွိုင်ပွိုင်အေးပွိုင်မာပါစားပဲချိန်မှာပွိုင်အိတ်ပါပဲနော်ပွိုင်အိတ်ပါဟုတ်ကဲ့ပါကိုရဲဝင်းတို့ရဲ့လေလေလေငါးပဲနေပြန်ဆက်နေရနော်ဘာလို့ချက်လို့တော်တော်လေးဘူးမကြမ်းလားငါးပဲနေဆော့ပဲငါးပဲနေပြန်ဆက်တယ်ဗျာဒါပေမဲ့ခဲကြီးကတော့လေးတော့မခက်ပေးပါဘူးတဲ့နော်မခက်ပါဘူးတဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါနော်ဒီပွဲကတော့လူသမင်းနာမလုံဖြစ်လာပဲဆက်လေးဒီပွဲတော့ပုံသွားကြရင်လည်းမှတ်ပါသေးဆုံးပါဘိုင်တဲ့ပြန်ညှိနေပြန်ဆက်နေပြန်ဆက်နေဗျဟုတ်ကဲ့ပါဝီကာလေးကျေးဇူးအများကြီးတင်ပါနော်